Nari sajang go belu translate lu am le. Elu pungsan sajang ni so nala ya kade. Elam yu nala yang belu practice lu am le. Ajin so di comment jita de sajang ni. Elah jono tene sajang ni ma error tu kusi ni de. Sajang ni grammar structure macam apa ni de, no? Elah belu pilih ni asal ni jono siap jam le. Screen mana siap jibang. I know what you want. So I know what you want. Ma, sajang pergi bunga. Subject, noun ye, verb lare. Pendi noun ga di sajang ye object noun mono. So what you want? Sura, me, lojene ha, no, me lojene ha. Ro, ngaga me lojene ha gu ti de sura adai betua dem la. What you think you want sudah hai dzulo. Hai dzulo nga di sa jaung chi twe object noun mo no. Object noun. Amana apo ma le object noun lo ji ya. Okay, la so yin di chi de ma phwe si tha la what you think you want sudah san san jaung. You think you want sudah me lo jin ne lo ten de ha. No, me lo jin ne lo me ten de ha. Me Lojin de lo tende ha. No? And what you think you want in day, no? So I did my level, lube, pussy talis, or poa lube, poa lube, maintains reniama, noun culare, verb culare, you want, noun culare, verb culare, no? Alum you check down. So no, mint, lojin de lo tende ha, so no? What you think you want, sir, dwellima, alu de bam, you toyarabo. Kuti senam tu, oh mesin tu so video ni post lewat kami lor, kena tweet je, no, sen esok yang sesat je lah. So aku bawa marga, bawa mari dah impaji mesurushen. I gotta check myself, so ni ama, simple no, di ni ama subject now, biro di ni ama main verb, check myself, hobi. Di bawah mata piat biro, tweet ya di mata piat, biasa orang tweet tu macam tu abi. Now before I get suruh bawa jangan salah jauh. I guess you know subject now. Verb lari. Kalau jahre suruh bahu jahre suruh nak kah ni biro tu the object noun kulam. What I want suruh lari. So what I want suruh. What now what you want ga awma. Minu jenah suruh. Who what I want suruh. Ngah lu jenah habo no. Ngah lu jenah ha. Before I get what I want, so ngah lu jenah habo maya game no. Okay, aku di mana to find out lagi, to find out, so ye. Aku di mana jino, before I get what I want, so lor. Aku marga subject object noun so lepung zane, structure tweet hua apa jenis lagi. Di ha utah biro complement terlu biro to find out so le, tipe no. Aku di mana dulu lagi jam no. I read a book to find out. I get what I want ma blah I be so get ga get ni ma read lu tbo ta lai what I want so ni ma a book lu tbo ta lai no no subject verb object la bi to find out so la la bi so lo shin de be to find out so lo ba wo sha pwe twi shi bo le so lo naw ka ni bi lo ba la ro noun ta khu la ro ma ba yi ai sha twi ya me a ya yi la ro ma Rasa aku a is lu la ni le suruh. Sajau nga, di bawah cenga, piwa le, tweet aku seni bida mama, hubaga ni biro. Biar memdi le verb la, so di verb ga, di verb ku is suruh verb, di mana le is suruh verb ga, di verb ga betul ye, biar sabja ye verb le suruh, mesti tau. Eh, rasa jono di sajau pungsan macam apa lu biro, no? Kalau di sajau objek me grammar structure pungsan mana objek me suruh sih. To find out, now gonna be
that ya it ya tat lai that ne it ne aro so da before I get what I want to find out that it is not what I thought it was di ma what I thought it was ga kuna ga shin pya kae le structure ne ba ji me so lo shin nga ga nga lo jin ne lo tin kae le ha po what I thought it was no nga lo jin de a ya phit de lo tin kae de ha what I thought it was no ai dai ba twa me အဲ့ဒါဆိုလို့ရှိရင်ဒီစာကြောင်းစာကြောင်းလုံးကြီးကို structure မှန်မှန်နဲ့ပြောမယ်ဆိုရင် I gotta check myself before I get what I want to find out that it is not what I thought it was အဲ့လိုဆိုရင်တော့စာကြောင်းက grammar structure မှန်သွားပြီမှန်သွားပြီဖြစ်တဲ့အတွက်ကြောင့်အဓိပ္ပာယ်ဘယ်လိုထွက်မလဲစဉ်းစားကြအောင်ဒီဘက်က I gotta check myself ဆိုတော့ကိုယ့်အကူပြန်ပြီးတော့တေးကြအောင် check လုပ်ရမယ်ဆိုတဲ့ဘောအဘာမတိုင်ခင်ပါလဲဆိုတော့ before I get what I want ငါလိုချင်တဲ့ဟာကိုငါရတယ်ဆိုတော့မတိုင်ခင်ပါတဲ့ကိုကိုကို check လုပ်ရမယ်တဲ့ဒါပေမဲ့အဲ့ဒါကဘာကြောင့်အဲ့လိုလုပ်ရဆိုရင် you have to find out that ဘာကိုသိသွားဖို့လဲဆိုတော့ it is not what I thought it was ငါလိုချင်ခဲ့တယ်လို့ငါထင်ခဲ့တဲ့ဟာမဟုတ်ဘူးဆိုတာကိုတွေ့ရှိဖို့အတွက်ငါလိုချင်တဲ့အရာကိုငါမရခင်မှာဟိုဟာကိုတေးချအောင် check လုပ်ရမယ်တဲ့ဆိုတော့ဒါကအခုဖြစ်သွားတာက grammar အရာစာကြောင်းကမှန်သွားပြီเนาะ grammar အရာစာကြောင်းမှန်သွားပြီမဲ့ကိုလိုချင်တာကိုမရခင်မှာကိုလိုချင်တဲ့ဟာမဟုတ်ဘူးဆိုပြီးတော့တွေးရှိသွားဖို့အတွက်ကို check လုပ်ရမယ်ဆိုတော့တမျိုးကြီးဖြစ်နေတယ် grammar မှန်သွားပြီမဲ့အထိပ္ပယ်ကြီးကသဘာဝမကျအောင်ဖြစ်နေတယ်ဗောနော်ဆိုတော့ဒီစာကြောင်းကသူဘယ်နာနေဘယ်လိုရလဲဘယ်မှာတွေ့တာလဲတော့မသိဘူးပေါ့နော်ကျွန်တော်စိတ်ပူတာကအဲ့လိုသင်းစာသားတွေပါဖြစ်နေတာမျိုးဖြစ်မှာဆိုလို့သင်းစာသားတွေပါကြာလို့ရှင်အဲ့လိုမျိုးသူတို့ကဆိုလို့ကောင်းလို့လေဟို structure အောင်ရှေ့နောက်ခွဲပြီးတော့ရေးတဲ့အခါကျရင်ဖတ်တယ်သူကအဲ့လိုမျက်စိနဲ့လည်သွားတတ်တယ်ပေါ့နော်အဲ့လိုမျိုးအခါတွေမှာဖြစ်တတ်တယ်ပေါ့အဲဒါမဲ့အခုစာကြောင်းကိုတက်နိုင်စမ်းကျွန်တော်တို့အထိပ္ပယ်ရှိတဲ့စာကြောင်းစာကြောင်းဖြစ်အောင်ကျွန်တော်ပြန်ပြင်ပြီးတော့ရေးကြည့်မယ်နော်ဆိုတော့ကျွန်တော်ကတော့ဒီလိုလေးပြန်ပြင်ပြီးတော့ရေးမယ်ပေါ့နော်I gotta check myself အရှင်းနဲ့ကိုကိုအသေးချာလောက်ရမယ်ဆိုတဲ့ဘောအဲဘာမလုပ်ခင်ပါလဲဆိုတော့ဒီမှာ before ကနှစ်ခုထည့်ထားတယ် before this နဲ့ before this နဲ့ဟုတ်ပြီနော်အဲ့တော့ A ဆိုတဲ့အဖြစ်ရဲ့ကြီးမဖြစ်ခင်နဲ့ B ဆိုတဲ့ဟာကြီးမဖြစ်ခင်မှာကိုကိုအသေးချာလောက်ရမယ်ဆိုတဲ့ဘောနော်အဲ့ဒါမြင်တယ်နော်အဲ့ဒါဆိုလို့ရှင်အေးဆိုတဲ့ဖြစ်ရည်ကဘာလဲဆိုတော့ငါလိုချင်တာကိုငါရတယ်ဆိုတဲ့အနေအထားမျိုးဖြစ်တဲ့ဟာပြောတာအဲ့မတိုင်ခင်ဆိုတဲ့သဘော before နဲ့ခံလိုက်တယ်เนาะအဲ့ဆို B ဆိုတဲ့ဖြစ်ရည်ကကြတော့ I find out that it is not what I thought it was ဒီဘက်က it is not what I thought it was ဆိုတာကငါလိုချင်တယ်ဆိုပြီးတော့ထင်ထားခဲ့ပေမဲ့တကယ်လက်တွေ့မှာဟုတ်မနေဘူးဖြစ်မနေဘူးအဲ့လိုဖြစ်မနေဘူးဆိုတဲ့အတိတ်ပဲအဲ့လိုမျိုးအတိတ်ပဲမျိုးဖြစ်ပါတယ်လို့ find out ဖြစ်သွားတွေ့ရှိသွားတာအဲ့တော့ B ဆိုတဲ့အတိတ်ပဲကြီးကငါလိုချင်တယ်လို့ထင်တဲ့ဟာကတကယ်တော့ငါလိုချင်တဲ့ဟာမဟုတ်ပါဘူးဆိုတဲ့အတိတ်ဆိုတာကိုတွေ့ရှိသွားပါတယ်ဆိုတဲ့အတိတ်ပဲအဲ့လိုမျိုးမတွေ့ခင်နဲ့ကိုလိုချင်တာကိုရတယ်ဆိုတာမျိုးမဖြစ်ခင်နော်ကိုကကိုတေချာလို့ရအောင်မျိုးဒီနေ့အမြကိုလိုချင်တာကိုကိုကလို့ထင်တာပဲဒါပေမဲ့တကယ်ရပြီမှအဲ့ဒါကြီးကကိုလိုချင်တာမဟုတ်နေတာမျိုးလည်းဖြစ်နိုင်တယ်ဆိုတော့အဲ့လိုမျိုးအဖြစ်အနေထားမျိုးမဖြစ်ခင်ကိုကကိုတေချာအောင်လုပ်ရမယ်အဲ့ဒီသဘောပေါ့နော်ကဲအဲ့လိုမျိုးဆိုရင်စာကြောင်းကိုအဲ့လိုပြင်လိုက်တယ်ဆိုရင်တော့ဟိုလက်တွေ့မှာဖြစ်နိုင်တဲ့အတိတ်ပဲနည်းနည်းပို့ပြီးတော့နှိစက်တယ်ပေါ့နော်ဆိုတော့ဟိုဒီအားကကျွန်တော်ကလွယ်သွားအောင်လို့ဒီဥစ္စာကိုပြန်ပြီးတော့ချုပ်ပြီးတော့ရှင်းပြတာပေါ့နော်အဲ့တော့အဲ့လိုစာကြောင်းပုံစံတွေကကြတော့ဟို practice တော်တော်များမှာပဲအဆင်ပြေတယ်ဗောနော်အဓိကစိတ်ကအခုကျွန်တော်ရေးပြဆိုလိုမျိုး group like ခြုံပြီးတော့ကြည့်တဲ့အဆင်အဲခြုံပြီးတော့ဖတ်တယ်ခြုံပြီးတော့ရေးတယ်ဆိုတဲ့အဆင်အဲအကျင့်ကိုမွေးပြရတယ်နော်အဲ့ဒါများလို့လို့ရှင်တော့နောက်ပိုင်းကျရင်တော့အဆင်ပြေသွားတာဗောအဲ့တော့ဟိုငါချစ်တဲ့ main ကလေးတို့သူ့လက်ထဲမှာခြိထားတဲ့ကလေးတို့ငါတို့စီးလာတဲ့ကားတို့အဲအဲ့လိုမျိုးအတိတ်ပဲအဆုတွေကိုအင်္ဂလိပ်လိုရအောင်တွေးတာမျိုးပေါ့နော်
အဲ့လိုမျိုးပုံစံမျိုးမများကျင့်လိုက်လို့ရှိရင်เนาะဒီလို structure မျိုးကိုနောက်ကတွေ့တဲ့အခါမှာပို့ပြီးတော့ comfortable ဖြစ်ဖြစ်နဲ့နားလည်နိုင်နေမယ်ပေါ့เนาะဆိုတော့နည်းနည်းတော့ရှည်သွားတယ်အဲ့လောက်ဆိုရင်တော့အဆင်ပြေမယ်လို့ထင်တယ်เนาะ